ဟယ်လိုမိတ်ဆွေများအားလုံးပဲမင်္ဂလာပါမဟာ Esports Tournament Throwback ဆိုတဲ့စီးစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့စီးစဉ်ကတော့ကျင်းပ PC ကရဲ့လိုကနေအင်တာနေရှင်နယ်မှာလော့ဆန်နေပြခဲ့ကြတဲ့အသင်းတွေပလေယာတွေရဲ့အကောင်းဆုံးပေါ်ဖော်မန့်နေဘော့စ်ပလေးနေပက်တယ်တွေကိုအနလိုက်စစ်နေနဲ့တင်ဆက်ပေးမှာလည်းဖြစ်ပါတယ်ဒီနေ့စီးစဉ်ကိုတင်ဆက်ပေးမှာတော့ကျွန်တော်ကဲမဲဖြစ်ပါတယ်
တင်းအနေနဲ့တွားရောက်ရှင်ပြန်ခဲ့တဲ့ Fego Esports ရဲ့သူတို့ရဲ့အကောင်းဆုံး performance တွေ video analysis အနေနဲ့တင်ဆက်ပေးမှာလည်းဖြစ်ပါတယ်။ဒီနေ့ပွဲစဉ်လေးကတော့ Fego Esports နဲ့ RRU Hoshi တို့ရဲ့ဒီနှစ်သင်းတွေ့ဆုံမှုကို analysis လုပ်ပေးမှာဖြစ်ပြီးတော့ဒီ Best of 5 Lower Bracket ရှင်ပြိုင်မှုမှာနှစ်သင်းစလုံးကတကယ်ကိုရေကုန်ရေကန်ကစားခဲ့ကြပြီးတော့ Best of 5 series အဖြစ်နောက်ထပ်တပွဲကိုမြင်တွေ့ရမယ့်ပွဲစဉ်လေးဖြစ်ပါတယ်။အဲ့တော့ဒီနှစ်သင်းကဘလို့ draft တွေထွက်လာမလဲ။ဘလို့ပုံစံမျိုးတွေစော့ပြလာမလဲ။ဒီ Fego Esports ရဲ့ဒီအားနေချက်အားသာချက်တွေ RRU Hoshi ရဲ့အားနေချက်အားသာချက်တွေကိုကျွန်တော်ဗတယ် analysis နေနဲ့တိဆက်ပေးမှာလည်းဖြစ်ပါတယ်။အဲ့တော့ကျွန်တော်နဲ့အတူဒီပွဲစဉ်လေးကိုတွားကြည့်လိုက်အောင်ဗျာ။ကဲအဲ့တော့ game number 1 game number 2မှာတော့ RRU Hoshi တင်တဲ့ဒီအပြတ်သားတဲ့ရလက်တွေနဲ့နိုင်ရရှိရဲဆိုတော့နောက်ထပ် game တစ်ပွဲသာနိုင်ခဲ့မယ်ဆိုရင်တော့ RRU Hoshi နေနဲ့နောက်ထပ်တစ်စစ်ကိုတက်သွားမှာပဲဖြစ်ပါတယ်။အဲ့အနေထားကို Fego နေနဲ့ရောက်ခံနိုင်မလားဆိုတော့ကျွန်တော်စောင့်ကြည့်ရမှာဖြစ်ပါတယ်။အဲ့တော့ game number 3ကျွန်တော်နဲ့အတူကြည့်ရအောင်ဗျာ။အော် game number 3ရဲ့ဆက်စားချင် highlight မှာနဲ့နေကြောင်းနေတဲ့ target battle ကိုတော့အရင်ဆုံးတော့စတာခဲ့ပြီ။အဲ့တော့ဒီတစ်ခါမှာဆိုရင်တော့ Fego ဘက်ကတောက်လျှောက်ကိုအတင်းကိုခေါင်းတိုးပြီးဝင်နေခဲ့ဆိုရင်ဒီတစ်ခုမှာအဲ့တော့ Fey နေနေတော့ဒီ yellow flash ကိုတွားပြီးမိရခဲ့ရဲ့ supply supply နဲ့ပဲလာပြီးခွာရခဲ့ဆိုပေမဲ့လည်း yellow flash range တစ်ခုတော့ဝေတော့ခဲ့ပြီဆိုတော့ဒီအရင်ဆုံးပဲ R7 နေနေကန်တော့အရင်ဆုံးဖျက်ထားခဲ့တယ်။ clean နေနေကလည်း now မျိုးပြန်လည်ပြီးရရှိကြခဲ့သလို ever ကတော့ဒီတာတဲကိုရရှိွားခဲ့ရဖြစ်တဲ့အတွက်တော်တော်လေးတော့တဲ့တယ်အဲ့တော့နောက်ထပ်တစ်ကောင်အော်တေဗကေးရရှိွားဖြစ်တဲ့အတွက်ဒီအားလေးကိမှပြောရမယ်ဆိုရင်အဲဟီယိုကေး၄ကောင်ပေးခဲ့ရတယ်တာတဲလည်းရရှိွားခဲ့တဲ့အတွက်အာဂျူဟိုရှီကတော့တော်တော်လေးအဖွဲတော့ကောင်းွားခဲ့ပြီအဓိကလည်းသူတို့အနေနဲ့ဒီပွဲတစ်ပွဲနိုင်ွားခဲ့မယ်ဆိုရင်နောက်တစ်ဆင့်တက်ဖို့လိုလိုကူကူလေးဖြစ်သွားတော့မှဆိုတော့ရိုင်းကြိုးစားလာလို့လည်းတွေ့ရတယ်အနီထားကို Fagun Esports အနေနဲ့ဘယ်လိုများခုခံမလဲဆိုတော့ထပ်ပြီးကြည့်ရအောင်ဗျokay ဒီဘက်မှာဆိုရင်တော့ R7 အနေနဲ့တောက်လျှောက် rush ထားခဲ့ပြီဆိုရင်ဒီတစ်ခုမှာသူ့အနေနဲ့ dash တင်နေပဲအဲ့တော့ electrify beast တင်နေတာခဲ့ဆိုတော့ oh bloody hand နဲ့ပဲတွားပြီးတော့ကိုက်ပြီးတာ extra range ပါ3မဲ့ quality လေးတွားပြီးတော့မိတာခဲ့ဆိုမဲ့လည်း cannon နဲ့တော့မသေးသေးဘူးပြန်ပြီးတော့ထွက်လာခဲ့ပြီအဲ့တော့ R7 အနေနဲ့တော့တောက်လျှောက် electrify beast တင်နေခဲ့ခြင်းပဲလည်းမရတော့ဘူးဒါမဲ့လည်း yellow flash supply supply ကတော်တော်လေး range တစ်ခုရောက်သွားခဲ့ပြီဆိုရင်ဒီတစ်ခုမှာ oh flick က quality လေးပဲပါလာခဲ့ဆိုနေတော့ vein နေနဲ့တော့ justin ရဲ့စုံမမှုကိုတော့ခံလိုက်ရပြီအဲ့တော့ R7 တောက်လျှောက်ဆိုလို rush နေတာဗျအဲ့တော်တော်လေးဆိုးရယ် R7 ကိုဒီ hero ပေးလိုက်ရတာဖြစ်တဲ့အတွက်အရင်တော့လွယ်ကူနေပါတော့မဟုတ်ပါဘူးအဲ့တော့ dash out လို့ပဲ flicker iron hook တမ်းရဆွဲရခဲ့ဆိုရင်ဒီတစ်ခုပါ R7 ကောင်တော့ပြန်လည်ပြီးတော့ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ကြည့်အဲ့တော့နောက်တစ်ခုသွားကြည့်ရအောင်ဗျ okay ဒါတော့ tap target battle လေးပဲဖြစ်ပါတယ် tap target battle မှာဆိုရင်တော့အာဂျူဘက်ကနေပြီးတော့အရင်ဆုံးတော့ try နိုင်ခဲ့ပြီဒါမဲ့လေ fago အသင်းနေနေရောအသင်းသိရှိနေတဲ့ဆိုရင်ဒီတစ်ခုမှာ fago iron hook တမ်းရဆွဲပြီးတာလေ cloud နေနေ blessing jewel တမ်းရ skyline နေနေခွဲပြီးရဆိုတော့ ever နေနေရော now me ဒီကောင်အရင်ဆုံးတော့ရရှိရခဲ့ပြီ yellow flash တွေတော့ vein ပေါ်မှာတော့ရှိနေသေးရဆိုရင်ဒီတစ်ခုမှာ can အကောင်းဆုံးတော့ sk လာခဲ့ရဆိုပေမဲ့လေ justin ကတော့ cloud ရဲ့ damage တွေကြားထဲမှာပဲ uk ပြန်ပြောပေးလိုက်ရပြီအဲ့တော့ skyline နေ batteries ကိုတွားပြီး buy one မေးရခဲ့ဆိုတော့လွဲတော့မလွဲဘူး r7 နေနေရော can ပြန်လည်းပြောရရှိရခဲ့တယ် yellow flash တင်နေရော skyline ပြန်လည်းပြောရရှိရခဲ့တယ်ဆိုရင်ဒီတစ်ခုမှာ glue ကိုတော့ r7 အရင်ဆုံးတော့ try နိုင်ခဲ့ရဆိုမဲ့လေ glue ဆိုရဲ hero ကိုတော့လော်လက်ကူကူနဲ့တော့ဒီ hero ကရရှိမှာမဟုတ်ပါဘူးအဲ့တော့နောက်ထပ် battle တစ်ခုတွားကြည့်ရအောင်ဗျ okay ဒီ battle မှာဆိုရင်တော့ဒီ low mat tracking battle လေးကိုတော့မြင်တယ်အဲ့တော့ vein နဲ့တန်းပြီးတော့ try range ရိုက်ထားခဲ့ရဆိုမဲ့လေတစ်ဖက်တည်းရဲ့ damage savage damage ကိုတော့မခံနိုင်ခဲ့ဘူးဆိုရင်ဒီတစ်ခုပါအตายာလေးပဲသူနေတော့ဒီ savage damage တွေကြားထဲမှာ hero ကတော့ပြန်လည်ပြီးတော့ပေးလိုက်ရရဗျအဲ့တော့ဖက်တရား flicker iron hoop နဲ့ dynamic တမ်းပြဝင်လာခဲ့ဆိုရင်ဒီတစ်ခုမှာ clay ကိုတော့ hook ပြန်လည်းပြောရရှိရခဲ့တယ်အဲ့တော့ elbow ကိုတော့ဒီဂုတ်ခွားဘောတော့စူးစမ်းနေဆိုမဲ့လွယ်တော့မလွယ်ဘူး r7 dash နေပဲ down shot တွေဒုက္ခပေးရဆိုရင်ဒီတစ်ခုမှာ savage ကိုတော့တွားပြီးတော့နင်းလာခဲ့တယ်ဒါမဲ့လည်း hook တော့ပြတ်ပေးရဆိုတော့တော်တော်လေးတော့တဲနေသေးပဲအဲ့တော့ skyla dare တော့ပြတ်ပြီးပြတ်ခွဲနေတယ်ဆိုရင်ဒီတစ်ခုမှာလွယ်တော့လွယ်မလားအဲ့မဲ့လွယ်ကူဆိုရင်ဒီတစ်ခုမှာ skyla အနေနဲ့လေချက်တော့ပြန်ပြီးတော့ forward သွားခဲ့ပြီဗျအဲ့တော့ဒီ video ပြန်ပြီးတော့သုံးသပ်ရမယ်ဆိုရင်တော့ r7 အနေနဲ့ savage ကိုတွားပြီး electrify beast နဲ့တွားတက်နေနာခဲ့ဆိုမဲ့လေသူကိုယ်ရာ hero key တော့ပြန်လည်းပြီးတော့ပေးလိုက်ရတယ်အဲ့တော့ဒီဘက်ကပြန်ကြည့်မယ်ဆိုရင်လေ r7 လို့ clay လို့ hero key ပြန်ရခဲ့တဲ့အတွက်ဒီ fake on drop ကတော့မစိုးလို့တော့ပြောလို့ရပြီအဲ့တော့နောက်ထပ် battle တစ်ခုတွားကြည့်ရအောင်ဗျ
Okay, that a lot better live people, right? A lot better man, so you know, vein in here, or is on my tower again, so you need to go my very try rich damn your yard again, so now we could delete your meat again, so clear damage the alma, right? Now meaning it is not just on the way, yeah. And a thing or a dash of damage the people choose at the elbow, you know, damage it to all your cans, I have so you need to go my savings car, but it will love your drive me, and all the local or can in a retribution, but we have a yarn or you are getting it, but it's new mino best, damn your pita again, so you need to go my new mino passion in a way, do it. damage ဒီအဲ့ဖက်တင်တဲ့တော်တော်လေးတော့ခံစားလိုက်ရပြီ။အဲ့တော့တခုသိတာပေါ့ကစေဘေးရှင်ရဲ့ damage ကတော့တဖြည်းတော့ထွက်လာခဲ့ပြီ။ဖက်တင်အာ7နေနဲ့ဒီ damage ကိုခံနိုင်မှုရာဒီဖက်တင်ရဲ့ဒီဖင်းကရောခံနိုင်မှာလားဆိုတော့ကြည့်ရအောင်ပါပဲဖြစ်ပါတယ်။အဲ့တော့နောက်တစ်ပတ်တစ်ခုသွားကြည့်ရအောင်ဗျ။ Okay, yellow flash ကိုတော့ တွားပြီး meet ရခဲ့ ဆို မဲ့ yellow flash က split split နဲ့ data လေးပဲ ပြန်လဲ ပြီးတော့ fall သွားခဲ့ပြီ အဲ့တော့ ဒီ albert ကိုပါ ပြန် ပြီးတော့ go kwa ပြီးတော့調査 နေခဲ့ ဆို ရင်း data ကမှာ albert ပြန် ပြီးတော့ ပါလာခဲ့ ဆို ရင်းပါ နောက်ကနေလဲ zebesh နေတော့ passion ပြန် ပြီးတော့ ပေးထားခဲ့ ဆိုတော့ albert ကလည်း ဒီ damage ကိုတော့ မခံနိုင်တော့ဘူး အဲ့တော့ can နေတော့ heal kit ကောင် ရင်းတော့ ရရှိသွားခဲ့ ပြီ အဲ့တော့ ဒီ naomi ကလည်း ဒီ high on hope တင်နေပဲ ထပ်မယ် ပြီးတော့ try နေတယ် ဆို ရင်းလဲ ဒီ battery က albert ကို ရတာနဲ့ တော်တော်လေး တန်နဲ့ battery လို့တော့ ပြောလို့ရရပြီ အဲ့တော့ နောက်တစ် battery တစ်ခု သွားကြည့်ရအောင်ဗျ Okay, that a lot better, baby. Pipare, lot better, man. So, you know, fake on baga, you know, try not a try rage, one man quite deliver yellow flash could meet again. So, melee, the pack car, the vinyin, I hope and pala gave him melee, doing an embodied net to ten on my jaw, gave ya. Yellow flash got a total little to in a wagge, we can in error, you know, this on wagge, so you need to come a kill a damage, a giant, my way, you know, not the wagge, abby. Just in error, the lunacy, the idea you will be yarn or ask it again, so you need to come a elbow in error, lock, yarn or you are gave a pipare, cloud in a pleasant jewel. Davis go Yashige, so may Jason in your Debaki R7 by Yashi Wagabi, Dabia Bilayara, Skylae, damage the Alma Pimio Bilakea through Vinny and yellow flash go Yashia, Peter Dra, Debatema now media channel. I don't know meaning it. The out heavy blue step your shin damn as well, not a better Kumatuji Yamia. အဲ့တော့တက်လို့ဘယ်တယ်လေးပဲဖြစ်ပါတယ်တက်လို့ဘယ်တယ်မှာဆိုရင်တော့ဆေးဘေးစင်နေရင်ဆုံးပဲအမ်ဘရက်ကိုချက်စ်ထားခဲ့ဆိုရင်နေထားကူမှာသူရဲ့ချက်ကင်လေးရတော့တော်တော်လေးတော့ကောင်းတယ်အမှာဟုတ်မှာပါလာခဲ့ဆိုရင်နေထားကူမှာဗင်းကိုတန်ပြီးတော့ဖြစ်ထားခဲ့အင်ပေါ်တဲ့အရင်ဆုံးတော့ချသွားခဲ့ပြီဆိုရင်နေထားကူမှာဒေါက်ရှောက်ပဲဂျက်စတင်ရဲ့ဒမေ့ချ်ရအောင်မဖင်းတက်ကောင်တော့ချ
ဖြစ်ပါတယ်အဲ့တော့ဘယ်တဲ့တခုအတာနဲ့အတူဒီဘက်ကဖေကိုအီးစပေါ့ကခရစ်စတရိုဒေးရိုက်ဖို့လမ်းကြောင်းတော့လာနေခဲ့ပြီအဲ့တော့မက်ဂါတာဝါအရင်ဆုံးတော့ထရိုင်းလာခဲ့တယ်လော့တော့မစောက်တော့ဘူးဒေးပဲထရိုင်းလာခဲ့တယ်လက်တက်တက်နဲ့နေတူသူတို့အနေနဲ့ခရစ်စတရိုဒေးရိုက်နဲ့ဂိမ်းနံပါတ် 3 မှာတော့ဒီဖေကွန်အီးစပေါ့အနေနဲ့ပြန်လဲပြီးတော့နိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ဂိမ်းနံပါတ်4မှာတော့ဘယ်တဲ့နိုင်ရရှိမှာလဲကြည့်လိုက်ရအောင်ဗျာ ตัดเดเวเดเลียเนี่ยยังคงสัจจิไล่ออกเนี่ยเออตัดเดเวเดก็เนาะเต็งสล้องก็เสร็จสิ้นนี่ได้เลยส่วนนี้ถ้าทุกคนอัลบากก็ทรงเสร็จได้มั้ยเออเอาคลีนนี่เนี่ยก็ตัดเดย่างเนาะอยู่ได้อยู่เว้ยဖြစ်ပါတယ်ဒါပေမဲ့ပြန်ပေးလိုက်ရတော့แกนဆိုတော့အဲ့တော့ဒီဘယ်တယ်မှာတัดเดတော့ဒီဂျန်ကလာတကောင်ပြန်ပြီးတော့ပေးလိုက်ရတဲ့အတွက်အရင်တော့မတင်အောင်ဒါပေမဲ့လည်း yellow flash နေရောအားစေးပိုင်းကိုကိုးခွာတာပြီးတော့ဟီယိုကီပြန်လဲပြီးတော့ယူလာတဲ့အတွက်အဲဒီဘယ်တယ်မှာတော့ဒီဗိုင်ဒနာလေးပဲ yellow flash နောက်ကနေပဲဒီဘလက်ဒီဟန်နေနဲ့နာအိုမီပြီးခိုက်ထားရဆိုတော့စကိုင်လာနေရလည်းသူတစ်ဆက်ပဲကျန်တော့တယ်အဲ့တော့ဖရန်ကိုဟုပ်နဲ့တူပဲဟီယူကီတကောင်ရောက်တော့ယူသွားခဲ့ရလည်းဖြစ်ပါတယ်ဒါတော့တာတေဗေဒလေးပဲဖြစ်ပါတယ်တာတေဗေဒလေးကတော့ထပ်စတင်ပြီးတော့ဖေကိုအီးစပေါ့ကထရိုင်းနေခဲ့ဆိုရင်ထားတကူမှာဗင်းနေနေရောဖေကိုကကန်ကိုအရင်ဆုံးတော့ကြည့်ရခဲ့ဆိုမဲ့လေအယ်ဘတ်နေနေကတော့
Ajubagaro, Tani, Bede, Lurop, Yoro Yare, and not a better two, Tachi Yamia.
Okay, that or that type of web shop, right? That type of web shop, so you know, time you pull again, Elba, so many people, many people do have it. Can you know review shop over here? That type of yellow, you are getting the Elba, go back. Time you yashi walk here, people do that. Only that time again, weekly, you know, can or some that again, so many yellow flash car or the clear of yellow, you know, here okay, you are getting the shop, right? Or R7, you know, dash, you know, dash out. Then you know, so many dash, just a little or do you know, tap your dash machine or tire leave it. The just in the air, you know, forward to one again. Okay, that all the lot better live up here, right? Lot better mass, you know, Franco. I hope damn your kite again, so need to come out. Feeding it all in the main about the damn your child, I gave you. Club blessed you at damn your quail again, so R7 in a the damage that do it. Now we take up your Yashi Yagas or R7, a little five beast in a way. The pet the service group of give your GBS or service, you know, the Layabia or the yellow flash color pet the damage group. Yeah, I don't can't name our mobile. There are supplies, supplies to tune in a PMB or four better target better to go with your bar. Okay, that all could not change. Lock me out like a PLB or try not get it. It'll add you back up, vein in a train race, damn your yellow or yard is so many. The cannon air or K1 told me over the Pietro Pietra gave ya. Your can to the net, the modern quality told me over that they were young. Sorry, low or young, you are gay, so in the Tarkuma Fingo or Save Scar or young or you are gay. Your can in every to modern quality never skyla what time you're trying to get it so be melee. Skyla got the clouds or do a moon must be at Rolling Yaris or Mobility Yabe. ပြန်ပြီးတော့အက်စကီတောင်းနိုင်ခဲ့တဲ့ပဲတခုပဲဖြစ်ပါတယ်ခင်ဗျာဒါတော့ဖေကွန်ဘက်ကနေပြီးတော့ဟိုက်ဂရ်အတက်ကိုမြင်မြင်ဆက်ဆက်လေးပဲလုပ်လာရတဲ့ပဲတခုပဲဖြစ်ပါတယ်အဲတော့R7ပဲရင်းစုံမဲ့ကောင်းတို့ဖြစ်ရှင်းလာခဲ့ဆိုရင်ဒါတခုမှာပလက်ဒီဟက်တန်ပြီးတော့ကိုက်ပြရဆိုတော့ကဲနေဒမေ့ဂျ်ရှင်းရတော့အော်တာယာလေးပဲသူ့နေစကီတူဒက်ရှ်နဲ့တူပြန်ပြီးတော့ထွက်လာခဲ
ီခါတော့မရှိရောဗျာအကောင့်တို့ပေးမဲ့ R7 မရှိတော့အာဂျူဘက်ကတော်တော်လေးတော့ကြောင်ပြောင်းနေခဲ့ပြီအဲ့တော့ဒီ3ကောင်နည်းနည်းကတော့ရန်ကြီးတော့ high ground defending ရော attacking ရောအဆင်ပြေမှာမဟုတ်ဘူးဆိုရင်အနေထားတစ်ခုမှာ Falcon ဘက်က low ကိုတော့ရေစော try နေခဲ့ပြီဖြစ်ပါတယ်ဒါတော့ခုနထရိုင်နာရဲ့ lot နဲ့အတူပြန်ပြီးတက်လာခဲ့ပေတယ်ပဲဖြစ်ပါတယ်အဲ့တော့ဒီ lot ကလည်း second lot ဆိုတော့အများကြီး effect တော့မဖြစ်ဘူးဆိုမယ်လေမဆိုးတော့ clear ရတော့အဆင်ပြေအဲ့တော့နောက်တဲ့ mega tower တစ်လုံးမှထပ်မပြီးရရှိသွားခဲ့ပြီ cloud နေနဲ့ blessed jewel တန်ပြီးခွဲပေးရတယ် vein နေရလည်းဖက်တဲ့ damage တွေတော်တော်လေးခံစားလိုက်ရပြီဆိုတော့ chest ရဲ့ damage တွေအောက်မှာပဲ heal kit တစ်ကောင်ရရှိရခဲ့တယ် clean နေနဲ့ heal kit တစ်ကောင် can ကိုရရှိခဲ့ဆိုမယ်လေပြန်ပြီး damage key ပါရရှိသွားခဲ့ပေဖြစ်ပါတယ်အဲ့တော့ပြန်လည်းပြကြည့်ရမယ်ဆိုရင်တော့2 for 2 trade ပေတယ်လေးတစ်ခုပါပဲဒါမဲ့လည်းတစ်ဖက်တည်းက damage တွေအများကြီးကျန်တော့ဆိုတော့ yellow flash နဲ့ရိုင်းကောက်တော့ဝင်လာခဲ့ဆိုပေမဲ့လည်းအစင်တော့ရိုင်းမပြေခဲ့ဘူးဗျ။အဲတော့ mid laner ဘယ်တဲ့တစ်ခုပဲဖြစ်ပါရဲ့ yellow flash နေနေတော့ clean ကိုသွားပြီးမိရခဲ့ဆိုရင်နေထားတစ်ခုမှာ clear ကတော့ data လေးပဲ better mirror image နဲ့ data လေးထွက်သွားခဲ့ဆိုပေမဲ့လည်းတစ်ဖက်တည်းမှာသွားပြီးမိညာ vein ဆိုတော့ vein ကိုတော့ important အရင်ဆုံးပဲရှင်းအောင်ချထားခဲ့တယ်။အဲတော့ r7 နေနေအရင်ဆုံး dash လာခဲ့ဆိုပေမဲ့လည်း r7 နေနေတော့ justin လောက်ကနေဒီတစ်ခါတော့မလွတ်တော့ဘူး။အဲနေထားမှာဆိုရင်တော့ elbow တကောင်နဲ့ပဲကြံခဲ့တော့ elbow ဆိုတော့နောက်ကနေ zebesh ရဲ့ဒီ sniper damage နဲ့တူပဲ hk ရအောင်တော့ try နာခဲ့ပြီ။အဲတော့ elbow နေနေအခုချိန်နေရှင်းတန်နေသေးပဲဒါမဲ့ can ရဲ့ damage နဲ့တူပဲသူကိုယ်တိုင်ပြန်ပြီးပေးလိုက်ခဲ့ရတယ်ဆိုတော့ဒီချိန်မှာလေဖေဂွန်ဘက်ကနေပြီးတော့ lot try မှု chance နောက်တဲ့ချိန်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်။ Okay ဒီခါမှာဆိုရင်တော့တို့အနေနဲ့နောက်ဆုံးကြံနေခဲ့တဲ့ဒီ mega tower တလိုင်းမှာထပ်မံပြီးယူလာခဲ့ပြီ။အဲတော့ vein ကိုတော့ fret ကို iron hook တံပြီးကိုက်ထားခဲ့ဆိုရင်ဒီခါတစ်ခုမှာပဲ cloud အနေနဲ့ blessed jewel တံပြီးခွဲပေးရတယ်။ဒါမဲ့ damage ကတော့လုံလောက်ချင်မရှိသေးဘူးဆိုတော့ r7 အရင်ကောင်းတို့ပြီးဝင်ပြီး dive ချင်နေဆိုပေမဲ့လည်းလွယ်တော့မလွယ်ဘူးဗျ။တို့ဘက်မှာ၄ယောက်ပဲကျင်တော့တယ်။ vein အနေနဲ့မရှိဘူးဆိုတော့တို့အနေနဲ့ရိုင်းရောလောက်ဖြစ်မှာတော့မဟုတ်ဘူး။ဒါမဲ့လည်း r7 တက်နိုင်တော့လေးသူအနေနဲ့ allotifying beast လေးနင်းကျင်တော့တော့နင်းကျင်နေခဲ့တယ်။ဒါမဲ့လည်းအရင်ရောကောင်းတို့လို့မဝင်ဝင်လို့မရဘူးဆိုတော့တစ်ဖက်အသင်းကလည်းဒီ armor ဘိုင်းရကြည့်ရမယ်ဆိုရင် Naomi နဲ့ yellow flash ကရိုင်းများနေရဖြစ်တဲ့အတွက် r7 လည်းဒီအရင်မှာနေဟီးရိုးတွေကိုရိုင်းကောင်းတို့ဝင်လို့တော့ရမှာမဟုတ်ပါဘူးအဲ့တော့နောက်ထပ်ဘယ်တဲ့တစ်ခုသွားကြည့်ရအောင်ပါ Okay ဒါကတော့နောက်ဆုံးဘယ်တဲ့လေးတစ်ခုဖြစ်သွားတော့မယ်အဲ့တော့ Savage တင်နေရော Sniper Chat တန်ပြီး Clay ကိုပြစ်ထားခဲ့ရဆိုရင်နေထားတစ်ခုမှာ Clay ကတော့တော်တော်လေး damage တော့ခံစားလိုက်ရပြီနောက်ကနေပဲ Skyline နေနဲ့ဒီ Blessing Jewel တန်ပြီးခွဲပေးရဆိုရင်နေထားတစ်ခုမှာလွယ်တော့မလွယ်သေးဘူး Dead ကိုပဲ Throw Dead ခွဲနေခဲ့တာ Skyline အဲ့တော့မရတော့ဆိုရင်နေထားတစ်ခုမှာတကယ်ကိုကောင်းတယ် Savage တင်နေရော Crystal Throw Dead ခွဲနေပဲ Game Number 4မှာပါဒီ Falcon သေးနေတော့နိုင်ရရှိွားခဲ့ပြီဖြစ်ပါတယ်အဲ့တော့ gain number 1နဲ့2က Aju Hoshi နေနဲ့နိုင်ရရှိရခဲ့ဆိုမဲ့လေ gain number 3နဲ့4ကတော့ဒီ Falcon အတွက်ဖြစ်သွားခဲ့ဆိုတော့နောက်ဆုံး gain တစ်ပွဲပဲကျန်တော့တယ်အဲ့တော့နောက်ဆုံး gain တစ်ပွဲကအဆုံးဖြတ်ဖြစ်သွားတော့မယ်ဆိုတော့ဘယ်သေးကနိုင်ရရှိမှာလဲဆိုတော့ဆက်ကြည့်ရတော့မှာပဲဖြစ်ပါတယ်အဲ့တော့ gain number 5ကျွန်တော်နဲ့တူကြည့်အောင်ဗျာကြ
Okay, that game number 5 ကို ရောက်ရှိ နေ ခဲ့ ပြီ ဖြစ် ပါတယ် အားလုံး သိ ကြတဲ့ တမ်းမဲ့ ဒီ game number 5 ကတော့ ဘယ်လိုမျိုး မြန်မြန် ဆက်စား တော့ မရှိ ဘူး draft အမား ကြောက် လား ဘာ အမား လဲ ဆို တော့ ကျွန်တော် အနေ နဲ့ အဖြေ ရှာ မယ် ဘယ်လိုလေး ပဲ ဖြစ် ပါတယ် အဲ့တော့ ကျွန်တော် နဲ့ တူ ကြည့် အောင် ဗျာ ဒီ ဘယ်လိုမျိုး မှာ ဆိုရင်တော့ skyler ကို ရင်စုံ ကန် အနေနဲ့ သွား ပြီးတော့ မေးထား ခဲ့ ပြီ ဒီ skyler ကို hero မျိုး တော့ ပြန်ပြီး ရရှိ ထား ခဲ့ ဒါပေမဲ့ vein နေ တော့ ကန် ပြန် ပြီး ရရှိ ထား ဖြစ် တဲ့ အတွက် vein ကတော့ ဒီ သူ့ ရဲ့ တာဝန် ခြေ ထား ခဲ့ တဲ့ battle တစ်ခု လို့ တော့ ပြော လို့ ရ ရဲ့ ဗျ ဒါတော့ early game first battle လေး ပဲ ဖြစ် ပါတယ် အဲ့တော့ second target battle ပဲ ဖြစ် ပါတယ် second target battle မှာ ဆိုရင် လည်း တစ်ဖက် တည်း အာဂျူဘက skyler နေနဲ့ ရင်စုံ vision ကို ကြည့် ရ ခဲ့ ဆိုရင် နေထား တစ်ခု မှာ နောက် ကနေ ပေးရ damage က တအား များ ရ ဆိုတော့ ဒီ target လေး ရ ရ ခဲ့ တယ် ever နေနဲ့ လည်း naomi ကို ရရှိ ရ ခဲ့ ရ လည်း ဖြစ် ပါတယ် အဲ့တော့ r7 အရင် glue နဲ့ တူ သူ့ နေနဲ့ ground တိုး ရ ဆိုရင် နေထား တစ်ခု မှာ ever က ဖက် တည်း yellow flash ကို ထပ်မှတ် ပြီး ရ ရှိ ရ ခဲ့ လို့ slide skyler တစ်ချက် ချင်း ပြန် ပစ် တဲ့ damage တွေ ရ လည်း justin ကို ခံ နိုင် ခဲ့ ခြင်း တော့ မရှိ ဘူး ဗျ အဲ့တော့ ground တိုး ပြီး တင်း တိုး ဝင် လာ ခဲ့ ဆိုရင် နေထား တစ်ခု မှာ save star ထပ်မှတ် ပြီး ပေးရခဲ့လို့ ကန်ကောင် မဲ့ ကျန် တော့တယ် အဲ့တော့ ကန်ကောင် မှာ ထပ်မှတ် ပြီးတော့ မဲ ဖြတ် ရင် နဲ့ ပဲ ဒီ battle က မှန်တမ်း ပြော မယ် ဆိုရင်တော့ white out battle ကို ပါ ပေးလိုက် ခဲ့ ရတယ် ဖြစ် ပါတယ် အဲ့တော့ နောက်ထပ် battle တစ်ခု တွေ့ ကြည့် အောင် ညဒီ battle က အားလုံး မဲ့ တည်ကြ ရတဲ့ အတိုင် ပဲ skyler နဲ့ clay ရဲ့ address ဖက် ညီ ရဲ့ ပုံစံ ကို တော့ တွေ့ ရ ခဲ့ အဲ့တော့ ဒီ clay နေနေ ရတော့ ပြန် ပြီး ကြည့် ရ မယ် ဆိုရင် သူ့ ရဲ့ feather air strike တိုင်း ပြီး တုံ ထား ခဲ့ ဆိုရင် နေထား တစ်ခု မှာ skyler ရဲ့ damage တက် တူ ပဲ ကန်ကောင် တော့ ပြန် ပြီး ရရှိ ရ ခဲ့ nominee blast မှာ 3 map သွား ပြီး မိ ရ ခဲ့ ဆိုပေမဲ့ လည်း လုံးဝ လွယ် မ လွယ် ကူ တော့ ဘူး ကန် ရဲ့ damage မရှိ တော့ ဘူး ဆိုတော့ damage dealer မရှိ ရ ခဲ့တဲ့ ဒီ fagon esport တော့ အများကြီး affected တော့ မဖြစ် နေ သေး ဘူး အဲ့တော့ nominee နဲ့ သူ divide just map ပြန် ပြီး ဆွဲ ရ ခဲ့ ဆိုပေမဲ့ လည်း ဒီ အများကြီး တော့ damage ပေးမဲ့ လူ မရှိ ရ ဘူး ဆိုတော့ ဘာ မှ တော့ မ တက် နိုင် ခဲ့ ဘူး အဲ့တော့ skyler နေနဲ့ လည်း zebesh ကို ထပ်မှတ် ပြီး ရရှိ ရ ခဲ့ Justin ကလည်း clay deck damage တွေ အောက်မှာ ကြာဆုံး ဝင် ရခဲ့တယ် ဆိုတော့ skyler တကယ်လို့ deck ခွဲ နေနေ ပဲ game number 5 မှာတော့ ဒီ fagon esport နေနဲ့ r4 world championship မှာ rg oshi ကို ရှုံး နေနေ ပဲ ထွက်ခွာ သွားခဲ့ ရပြီ ဖြစ် ပါတယ် အဲ့တော့ ဒီ battle ကို ပြော ရမယ် ဆိုရင် တော့ ဒီနေ့ ပွဲစဉ် တွေ ကတော့ တော်တော် လေး ကြီး ကောင်း ခဲ့တယ် game number 1 game number 2 မှာ rg oshi နိုင် ရ ခဲ့ တယ် game number 3 game number 4 မှာ fagon esport နိုင် ရ ခဲ့ ဆိုပေမဲ့ လည်း နောက်ဆုံး ပွဲစဉ် မှာတော့ ကျွန်တော် ဒီနေ့ ဒီ fagon esport ကတော့ လုံးဝ ထွက်ခွာ ခဲ့ ရပြီ ဖြစ် ပါတယ် အဲ့တော့ ဒီနေ့ ပွဲစဉ် ကိုလုံးဝအကောင်းမဆုံး analysis လုပ်ပေးခဲ့ရတော့ ကျွန်တော် ကံမဲ့ ဖြစ် ပါတယ် အဲ့တော့ နောက်ထပ် ပွဲစဉ် တွေ မှာ ပြန်တွေ့ ရအောင်ဗျာ